စစ်ကောင်စီရဲ့တမတ်88တံမှုဗိုလ်မှူးချုပ်မင်းထွတ်ဦးဟာစစ်ကောင်စီတိုက်လေရင်ဝိုင်ထွဲကကျဲတဲ့ပုံထိပ်ပြီးကြာဆုံးသွားတာဖြစ်တယ်လို့ KNA ကချင်လွတ်လပ်ရေးတပ်ပြောခွင့်ရက BNN ကိုပြောပါတယ်။မတ်လ29မှာ KNA နဲ့စစ်ကောင်စီတပ်တွေတိုက်ပွဲဖြစ်နေစဉ်စစ်ကောင်စီဝိုင်ထွဲလေရင်ကပြစ်မှတ်ကိုအသေးချမရွေးပဲရန်တမ်းပစ်ခတ်တာကြောင့်ဗိုလ်မှူးချုပ်သေဆုံးရတာဖြစ်တယ်လို့KNA ပြောခွင့်ရဗိုလ်မှူးကြီးနေမှုကအခုလိုပြောပါတယ်။ဟုတ်ကဲ့29ရက်နေ့မှာ KNA နဲ့တိုက်ပွဲဖြစ်တဲ့နေရာမှာစကားစကားတော့လေကြောင်းနဲ့စစ်ကိုဖြစ်တဲ့ချိန်မှာပေါ့နော်အဲဒီတမမိုးရှိတဲ့နေရာမှာသူတို့ရဲ့ဝိုင်ထွဲကနဲ့ချေလက်တဲ့ဘုံတလုံးကတော့အဲ့မှာချသွားပြီးမှတန်ညာရတယ်တဲ့အဲဒီတန်ညာကိုပမောဘက်ကိုကို့ဖို့ယူထားတဲ့နေရာမှာလမ်းကြားမှာဆုံးသွားတယ်ဆိုတဲ့တရင်ကျွန်တော်တို့ကြားသိရပါတယ်အဲ့ဒါကိုကျွန်တော်တို့ပြန်ပြီးမှဆုံဆန်းလေ့လာတဲ့အခါမှာမာကကြောင့်အတိပြုပေးပါတယ်အဒီအရောသူတို့ဒီဝိုင်ထွဲကနဲ့ရန်တပ်ပစ်တဲ့အတွက်ပေါ့နော်သူတို့ပြမှတ်တယ်လဲရှာလို့မရတင်းတလို့ပြတဲ့အခါသူတို့ရဲ့ဒီရေးချတဲ့စေကောင်းဆောင်သူကတော့ကုလိုမျိုးတိပမှချက်ဆုံးသွားတယ်ဆိုတဲ့တရင်ပြပါတယ်မကမရှိပါတယ်ဟုတ်ကဲ့ရေကျင်မြုပ်အခြေအနေကိုမေးတဲ့အခါမှာတော့ KNA ကဝန်တိုက်တာမရှိပဲရင်တိုင်းရှိနေစေဖြစ်တယ်လို့ပြောပါတယ်ဒါပေမဲ့ဒွဲချဲမိုးမောက်ကားလမ်းပေါ်ကရောယုံစခန်းအပါဝင်စခန်းကြီးငယ်ဆယ်ခုခန့်ကို KNA သိမ်းလိုက်ပြီဖြစ်တဲ့အတွက်လွယ်ချဲနဲ့မိုးမောက်ကြားစစ်ကောင်စီတပ်တွေတွားလို့မရတော့ဘူးလို့အခုလိုဆက်ပြောပါတယ်။ဒါပါလွယ်ချဲနဲ့မိုးမောက်ကြားကပေါ့နော်။အဲဒီကားလမ်းပေါ်မှာမလာ29ရက်ကနေစပမတိုက်ပွဲတွေဖြစ်ပါတယ်။အဲ့ဒီတော့တို့မှာအရေးကြီးတဲ့ပြောဟာချတဲ့ရုံရုံစကားတွေကိုတော့ကျွန်တော်တို့တင်ဆက်လို့ရပါတယ်။အခုတတိကတော့အဲ့ဒီလွေကျဲနဲ့အမိုးပေါင်းဂျာကအဲ့ဒီကလန်ပတ်ဝန်းကျင်မှာရှိနေတဲ့ကာကင်းစခန်းတွေအားလုံးပေါင်းလို့ရှိတော့10ခုလောက်ရှိပါပြီနော်။အဲကျွန်တော်တို့တင်လို့ရတာဒါတင်ပိုက်ထားတာနော်။လွေချေမှာကတော့ကျွန်တော်တို့တိုက်ပွဲလည်းရှိပါဘူးเนาะအဲ့ဘက်မှာတော့ကိုယ်အတိုင်းပဲဖြစ်ပါတယ်ဒါပေမဲ့လွေချေနဲ့မိုးမောင်ဂျာကစောင်ကျော်လမ်းထဲမှာကတော့ကျွန်တော်တို့ကဒီထိုင်းနေလို့တို့ရတော့တွားရလာရကတော့အဲ့ဘက်ကတော့ရှိပါဘူးเนาะအခက်အခဲတွေရှိပါတယ်အားလုံးကျွန်တော်တို့ဒီလမ်းတစ်ကျော်လုံးကိုတင်းချုံနိုင်တာမဟုတ်ပါဘူးအခုတို့ကဟိုစင်လုံးစခန်းတွေလည်းများချမှာသေးတယ်တို့ကတစခန်းတွေကကစခန်းတွေလည်းများချမှာတယ်เนาะဒေတာရွေးမီဒီယာဖြစ်တဲ့ D74 မီဒီယာကတော့ဝိုင်းမော်မျိုးနဲ့ရွှေညောင်မင်းကြီးရွာမှာမင်းညက်နေပိုင်းကစစ်ကောင်စီစစ်ကြောင်းတစ်ခုကို KNA ကဂျားဖြတ်တိုက်ခတ်ခဲ့တဲ့အတွက်စစ်ကောင်စီဘက်ကအကြဆုံးများပြီးလက်နက်တပေးပါကြံခဲ့တယ်လို့ဖော်ပြထားပါတယ်ကင်းပြင်းနဲ့ဖားပွင့်မျိုးရှိခလာရ19နဲ့ဆစ်လက်နဲ့ပစ္စည်းတက်ဆဆနာ640နဲ့တက်စခန်းတွေကို KNLA တရင်အမျိုးသားလွတ်မြောက်ရေးတက်မတော်နဲ့မဟာမိတ်တွေကထပ်မံသိမ့်ပိုက်လိုက်တယ်လို့ထိုင်းမြန်မာနယ်စပ်အခြေစိုက်သတင်းဌာနတွေကဖော်ပြပါတယ်မတ်လ30မှာအခုလိုသိမ့်လိုက်တာဖြစ်ပြီးအဝေးပြင်းအမြောက်တွေအပါအဝင်လက်နဲ့ကြီးငယ်ရန်နဲ့ကြီးသိမ့်မိထားတယ်လို့ဆိုပါတယ်စစ်ကောင်စီဘက်ကတော့လေကြောင်းပစ်ကူသုံးပြီးဘုံကျဲနေစေဖြစ်ပါတယ်မလ28မှာဖားပွင့်မြို့ကို KNLA တပ်မှ5ဦးစီးတဲ့တော်လှန်ရေးတပ်ပေါင်းစုကစတင်တိုက်ခတ်ခဲ့တာဖြစ်ပြီးအဲ့ဒီနေ့မှာပဲမြို့တစ်ခုလုံးကိုထိန်းချုပ်နိုင်ခဲ့တာဖြစ်ပါတယ်မြို့ထဲကနေတဆင့်စစ်ကောင်စီဗျူဟာကုန်းတွေတပ်စခန်းတွေကိုဆက်လက်တိုက်ခိုက်နေပြီးမလ30မှာအခုလိုတိုင်ရန်ဌာနချုပ်တစ်ခုကိုသိမ်းနိုင်ခဲ့တာဖြစ်ပါတယ်KNLA နဲ့မဟာမိတ်တွေဘက်ကတော့ဖားပွင့်တိုက်ပွဲအကြောင်းသတင်းထုတ်ပြန်ခြင်းမရှိသေးပါဘူးမွန်ပြည်နယ်ကြိုင်မြို့မြို့နယ်ရှိဓမ္မတကျေးရွာကနေအိမ်အလုံး300ဝန်းကျင်မိန်းတော်အောင်လက်နက်ကြီးနဲ့ပစ်ခတ်တဲ့စစ်ကောင်စီရဲ့လုပ်ရဟာလူသားမျိုးနွယ်အပေါ်ကျူးလွန်တဲ့စစ်ရာဇဝမှုဖြစ်တယ်လို့မွန်ပြည်သစ်ပါတီစစ်အာဏာရှင်တိုက်ဖြတ်ရေးကကြေညာချက်ထုတ်ပြန်ပါတယ်
မလ၂၇ရက်နေ့ညနေ၃နာရီခန့်မှာဂျိုင်းမြအတွင်းရှိစစ်ကောင်စီရဲ့စစ်သည်မော့ကနေလက်နက်ကြီးနဲ့ပစ်တဲ့အတွက်အခုလိုရွာမီလောင်ရတာဖြစ်ပါတယ်။ရွာရင်းနဲ့ရဝန်းကျင်မှာတိုက်ပွဲမရှိဘဲရဲသားတွေကိုတမင်ပြစ်ခတ်တာဖြစ်တယ်လို့ဆိုပါတယ်။ဒါဟာမလ၂၄ရက်နေ့ကမွန်ပြည်ဒေသကြီးစစ်အာဏာရှင်တိုက်ဖျက်ရေးအပအဝင်မဟာမိတ်ဘဝတပ်တွေကကော့ကရိတ်မြို့နယ်ကော့ဘင်းကျေးရွာရ
ဓမ္မတာကောဘိန်ကောပေါက်ကောကြိုက်ကောဝမ်စတဲ့ကြည်ရွာတွေကိုနေ့စဉ်ရက်ဆက်လေကြောင်းကနေပုံကျဲတာစစ်သည်မောင်းကနေလက်ချက်ညီနဲ့ပြစ်တာတွေလုပ်နေတယ်လို့ထုတ်ပြန်ချက်ကဖော်ပြပါတယ်မွန်ပြည်သက်ပါတီအာဏာရှင်တိုက်ဖျက်ရေးအနေနဲ့ကတော့မိမိတို့လူမျိုးနဲ့မိမိတို့ဒေသတွင်းနေထိုင်ကြတဲ့ပြည်သူတွေကိုအကာအကွယ်ပေးနိုင်ရေးမွန်လူမျိုးတို့ရဲ့ကျန်းမာကိုမွန်လူမျိုးတို့ကဖန်တီးနိုင်ရေးအတွက်အဆုံးနိုင်တိုက်ပွဲမှတ်သားမှာဖြစ်တယ်မွန်လူတို့အနေနဲ့လဲဝမ်းနဲ့ပူဆွေးနာကျင့်မှုတွေကိုခွန်အားဖြစ်ပြောင်းလဲပြီးစစ်ကောင်စီပြုတ်ကျရေးတိုက်ပွဲမှာလက်တွဲပါဝင်ကြဖို့ထုတ်ပြန်ချက်မှာတိုက်တွန်းနှုတ်ဆက်ထားတာတွေ့ရပါတယ်ခင်ဗျာ